ခမရမဖြေနိုင်ဘူးဆိုရင်တော့ခမရပတ်စံကိုကျွန်တော်ယူမယ်နော်ကျွန်တော်မေးတော့ခမရဖြေနိုင်တယ်ဆိုရင်တော့ကျွန်တော်ဟာစားပေါ့ထွေးဘာလို့မင်းဟာစားပတ်စံယူလေပတ်စံယူမယ်ပြောကျွန်တော်ထောက်တရားနဲ့ထောက်တိုင်ကအကောင့်နဲ့ထောက်ဒါပါဘူးလားဒီစမ်းပါအဲ့ဒါကြပြီလားကျွန်တော်မေးမယ်မကြီးပင်အဲ့ဒါဘာပင်လဲဟောဘယ်လိုလောင်စားမကြီးပင်ဘာပင်လဲနင့်အမေလင်ပင်ရောင်မျက်စိလေသိချမေးဒုက္ခပါပြီအဲ့တခမ်းမွေးဟာလှုပ်လိုက်မရှင်းကြီးပဲဟုတ်လေအရွက်အဲ့မကြီးပင်မှာအရွက်ဘယ်နှရွက်ရှိတယ်လဲအရွက်ဘယ်နှရွက်ရှိတယ်လဲဟာမကြီးပင်ပဲရွက်တွေအများကြီးလူကြီးတိုင်းမှာတော့နှစ်ရွက်ထက်ရှိပါတယ်ဗျာဘာဖြစ်လို့တော့မကြီးပေါက်စားရွက်နှစ်ခွာတဲ့နှစ်ရွက်ထက်ရှိတယ်နောက်မှတဖြည်းဖြည်းများလာတာရှင်းပါတယ်နော်ဒီဘဲညံများတာပဲကဲလက်ထက်တိုင်ကိုအကောင့်နဲ့ထောက်ပြီးမင်းငါမေးမယ်ကဲဒါပြင်အဲ့မကြီးပင်ချိုပင်လားချင်းပင်လားချိုဆိုအချင်းနဲ့စားမှာအချင်းဆိုအချိုနဲ့စားမှာအဲ့ချိုချင်းပင်မားတယ်ဘာလို့အဖြုံးပင်ပြောတာပဲကဲပြောနေမနာမလားလာပြန်ထက်ပင်းစီအကောင့်တောင်အဖြုံးပင်ဆိုအဲ့ပြန်မကြီးပင်ကသီးတယ်မကြီးသီးဟာနော်ကိုယ်သီးသလားဖြောင်းသီးသလားငါကိုယ်ဆိုနေအဖြောင်းပြောမှာအဖြောင်းဆိုကိုယ်ပြောကိုယ်ဖြောင်းအာဟာမားတယ်တစ်စစ်သီးတစ်စစ်သီးကဲအဲ့ဒီမကြီးသီးတစ်စစ်သီးကအစိပန်တစ်စီးရှိအဲ့ဒါဆိုရင်နင်ရှုံးပြီတစ်စစ်သီးဆိုမှဒစီပေါ့ဟာမားတယ်ဘာဖြစ်လို့တော့ဒစီမှမရှိဘူးဘာဖြစ်လို့ရှင်စားသွားလို့အရေးတဲ့ရှင်းနေမိလိုက်လို့အရေးတဲ့ရှင်းကလာစားသွားပြီခုနတက်သွားတာမြင်လိုက်တယ်အဲ့စားသွားတဲ့ရှင်းကထဲစားသွားတဲ့ရှင်းကအရှေ့ကိုင်းပြေးလားအနောက်ကိုင်းပြေးလားတောင်ကိုင်းပြေးလားမြောက်ကိုင်းပြေးလားဘယ်ကိုင်းပြေးဟာမင်းညံတော့တော့မင်းအရှိဆိုအနောက်ပြောမှတောင်ဆိုမြောက်ပြောမှဟေးပတ်လေပြေးတယ်ဘဲမှမပြေးနိုင်ဘူးအောက်ကြတာခွေးစားသွားလို့အောက်ကြတာခွေးစားသွားလို့ဘဲမှမပြေးနိုင်ဘူးကဲလာတဲ့အဲ့ဒီရှင်းကိုစားသွားတဲ့ခွေးဟာအမွေးဘယ်နှပင်ရှိလဲပြောသားမင်းကဲခွေးအမွေးဘယ်နှပင်ရှိလဲနရွက်ခလေးတောင်မှမရည်နိုင်ဘူးညာစားပြီဘာလို့တပင်းမှမရှိဘူးဘာဖြစ်လို့ဝဲစားထားလို့အရေးထဲမှာခွေးဝဲစားနဲ့များလာတွေ့နေရသေးတယ်ကဲလာထက်ကဲလာအဲ့လိုတော့ဝဲစားထားလို့အဲ့လိုတန်တန်လေးရဲ့အမေကြီးလေဟိုမှာအိတ်နေတယ်ဟိုမှာနော်ပက်လက်ကြီးကိုလမ်းနေတာပဲအိတ်နေတာနော်တော်ကြီးကန်းကြီးကိုရေမုံခွဲထားသလားအောင်မရလားသိလားမလေးအိတ်လာကြလေတော့လေ့လာတယ်လေသူပဲရှိတယ်အေးပါတန်တန်လေးရဲ့အမေမှာအမွေးပင်နဲ့ပင်ရှိတယ်တန်တန်လေးရဲ့အမေမှာအမွေးပင်နဲ့ပင်ရှိလေတဲ့သူ့ယောက်ျားကိုစိန်ရိုးတော်မသိဘူးတပင်းမှမရှိဘူးတပင်းမှမရှိဘူးဘာဖြစ်လို့တော့ဝဲစားထားလို့ဒါကြောင့်မလို့ဒီမိမငါ့ရှိမှာဝဲစေးလာဝဲခိုင်းနေတာအရှင်ဘုရားတပည့်တော်ခွင့်လို့ပါဖေရမြတ်စွာဘုရားအဘယ်ရွာသားလဲကွာဟာမေးဖေးမူးကျိုးပြစ်တော့မှာပဲပောက်ကြရလျှောက်ပြီးမေးနေငါအပြည့်အကုန်လုံးပါမှာမြတ်စွာဘုရားဘယ်ရွာသားမြတ်စွာဘုရားသခင်ကိုတော်မြတ်ကြီးဟာပြင်းတယောက်တည်းပြစ်ပါဗျာအဲ့ဒါမြတ်စွာဘုရားသခင်ကိုတော်မြတ်ကြီးဟာတို့ခေါရမမြတ်စွာဘုရားသခင်ကတော့သိတ္တထလောင်းလျာကနေခေါရမဘုရားဖြစ်တာသိတ္တထမင်းသားကကပ္ပိလဝပြည်မှာမိဘကပ္ပိလဝပြည်သားပါတယ်ကျမ်းဂန်ထဲမှာပြန်ကြည့်စာထဲမှာပြန်ကြည့်ယေနဘဂဝါဆိုခြင်းကြောင့်မြတ်စွာဘုရားယေနံကြောင့်သားဟာယေနဘဂဝါတဏုမလင်္ကာဥမလင်္ကာမြေဘဂဝါတာဝုရိယဝိရရဲဇေတဝဏိအနန္တပိဋိကအာရမေဆိုတာဒါကြီးလည်းသူဖတ်ဘူးမှလည်းမဟုတ်ပါဘူးကိုနိုင်ပြီးတော့ဆိုပြီးရှောက်ပုတ်ကြရတယ်ပြောနေရတာပဲဒီကောဟိုကျိုးကတော့ပြစ်တော့မှာပဲတော်ပါသေးရဲ့ကွတကွဲစီသွားလို့ကဲလားကိုတင်းပြီးတော့အစောကြီးပြန်တာမဟုတ်ဘာလို့တကွဲစီဟိုအိမ်မလည်း तू မိမ तू နှိမ့်ဆက်တယ်မိမကိုလည်းဂလုံးဖြစ်ကြရောဝေးသွားတယ်မင်းကမင်းပဲမြတ်စွာဘုရားသခင်ကိုတော်မြတ်ကြီးဟာတဲ့ဘောဓိပင်နဲ့ရွှေပလင်ကိုအောင်မြင်ပြီးတော့ရာဇဂိုပြည်တွင်းကိုဆွမ်းခံကြွတယ်ဘယ်ငါစပြီးဆွမ်းခံဟာအဲ့ဒါဘယ်ကျမ်းဂန်ဘယ်စာထဲမှာမပါဘူးလေမသိဘူးလေဒါတော့အဲ့ဒါမင်းမသိလို့ဗောပေးစားတယ်ဘာဖြစ်လို့တော့အစွန်ဆုံးအိမ်ကစခန္ဓာကလေးတွေမှတ်ကြနော်ပညာရှိပြောတော့တာမှတ်ချအစွန်ဆုံးအိမ်ကခန္ဓာတဲ့ကဲမှတ်ကြကဲလာထဲထဲမှာနဲ့တောင်မြန်ထဲကဲအဲ့ဆွမ်းခံတော့ကဲဆွမ်းခံတဲ့တပိတ်ကဘာအယောင်လဲဟာတပိတ်ကဘာအယောင်လဲမင်းရှုံးပြီပြီးတော့တပိတ်အမဲဗောဟာတဲ့အနဲ့အမဲနဲ့မတူဘူးလားဘဒူအမဲကအမဲအနက်ကအနဲ့မတူကဲထဲ
မြတ်စွာဘုရားရှင်ကိုလိုမြတ်ကြီးဟာဆွန့်ဖုံးပေးတော့ဘယ်ဘက်ကိုလှည့်ပြီးဖုံး အ ပေး မလေးကလေးတွေတော့မှသိရနေထွက်ရအရှိဘက်ကိုလှည့်ပြီးတော့ဖုံးပေးတာ မှားတယ်တိတိကျကျပြောရရင်တပိတ်ဘက်လှည့်ဖုံးပေးတာဟာ အမလေးပညာရှိမှတ်ကြပါကလေးတွေမှတ်ကြလာကဲတပိတ်ဘက်ကိုလှည့်ဖုံးပေးတော့ကဲဘယ်နှလုံးဖုံးပေးတယ်လဲကွာကဲ မရောမတင်း40နဲ့ကိုလို့ မှားတယ်မဝါမချင်းဘာမယောမတင်း40မဝါမချင်း ကတိကနာပြောမင်းတို့ကပြောမယ်ဘယ်လုံးမှငရုတ်သီးဆက်ကပြော အဘယ်လုံးငရုတ်သီးဆက်တယ်ဘယ်ကျန်းကန်ထဲမှာမပါဘူးလေ ကိုက်မိတဲ့လုံးမှာဆက်တယ် အမလေးမှတ်ကြပါကလေးတွေမှတ်ကြကဲလာကဲဓမ္မကဲနင့်ငါမေးမယ်ကဲဓမ္မကဲနားနေတာဗမာနားနေတယ်လဲကွာ အာမင်းနားနေတာဘယ်မှာနားနေလဲစာနဲ့ပင်နဲ့တော့ပြောလို့ရတယ်စေတဝန်နဲ့ဇေတဝန်ကျောင်းတော်နိုင်ဝိဟာရတိနေတော်မူ၏ ဟာနင့်ငါမေးတာနားနေတာမေးတာလေနားနေတယ်ဆိုတာမသေးမချင်းမှတ်တာနားနေတာနှထင်ရဲ့နောက်မှာနားနေတာကဇေတဝန်တွေဇေတောင်းတော် တို့မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးဟာဘောဓိပင်နဲ့ရွှေပလင်ကိုအောင်မြင်ပြီးသကလားလောကသုံးပါးမှာဘုရားဖြစ်ပြီးဟဲလို့ကြင်ညာလိုက်ကြဆိုရင်မဲလူနဲ့မြမာတွေဟာကြည်ညိုကြလွန်လို့မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုပူဇော်ကြ တရားဟောမှာလားတရားဟောမှာဆိုငါပရိသတ်ပြန်ချိန်ပေးမယ်အတောင်းစားလုပ်နေတယ်လေ ကြည်ညိုလွန်းလို့တရားလွန်းလို့လာရောက်ပြီးတော့ဖူမြောကြတဲ့ကြောကြတဲ့အဲ့ဒီထဲမှာသူဇတဆိုတဲ့သေသမီးလေးကလည်းပါလာပြန်တယ် ဩဓမ္မဂရိကနဂတော်ရွှေဘိုသိမ့်နဲ့လာတွေ့ သူဇတဆိုတဲ့သေသမီးလေးကလည်းပါလာပြန်တယ်လို့ဘလူပါလာလဲပိဋက သူစားတော့ပါဖေရော ဘလို့ကောထီကြီးမလဲ အဲ့ဒါ အကောက်မှမရဘူးပြီးသွားနေတာ အဲ့ဒီသူဇတဆိုတဲ့မင်းသမီးသေသမီးလေးကလည်းမြတ်စွာဘုရားတင်ကိုယ်တော်မြတ်ကြီးကိုတရားရည်အမြိုက်သေးတရွေတဲ့ခါမှာ ဒုက္ခ ကြီးညိုနုံနုံဆိုပြီးတော့ အလောင်းစားနေတရား ရွှေပလာကြီးနဲ့ကနန်တို့သွမ်းကိုချက်ကတ်တယ်လို့နော်အဲ့ဒီမှာချက်ကတ်တယ်ဘယ်မှာချက်ကတ်လဲသိလား အမလေးဘောဒီမအောင်မှာချက်ကတ်ထား မားတယ်ချက်ကတ်တာဖိုက်မှာနင်တိမှာဆိုလို့ရှောက်ကိုွေပြီးတော့တရားသံနဲ့လုံနေရတာ ဒီလို အောင်မလေးသူတော်မှနှစ်ထင်းတော့နားရောက်သွားသေးတာငါလည်းချက်ပိုက်ရောက်သွားတာဗောဘယ်နဲ့တန်း အမေသူ့အပင်ကြတော့3ရွက်တယ် ကဲ3000လေးလို့ဆမ်းပါကဲ3000လေးကဲနင့်ငါအစမေးမယ်အမရှင်ဘုရားကြောပါဖေအားလုံးမကြောပါတယ်ဖေကဲဓမ္မနင့်ငါမေးမယ်တို့ဘုရားလောင်းတော်တို့ဘုရားလောင်းသိထတာမင်းသားတို့မိသွေးတော်တို့ဂော်ဘီတုတ်တယ်ကြီးနဲ့နော်အဲ့ဒီဟဲ့မိသွေးတော်ဂေါရမီနဲ့ဂေါရမီနဲ့ဂော်ဘီတုတ်တယ်ကျွန်တော်မားတာအဲ့ဂေါရမီနဲ့ဂေါ်ရီမဗျာဘာနဲ့ဗျာတို့ဘုရားလောင်းနဲ့အကြောင်းပါတာဗျာဘာသူမြောက်ရတော်မှာဓာယာကြီးနဲ့ဆိုတာလေ ရတော်တရားကွာဒီဟောလဲ အေးရတော်တရားနဲ့ မိုးကြိုးနဲ့မင်းတွေ့တော့မှာပါပဲ ရတော်တရားနဲ့အကြောင်းပါပြီးသားတော်လေးထမင်းနဲ့ဟုလောက်အောင်မွေးတယ်ပေါ့နော် ဟုတ်လား ရောင်းနဲ့ထမင်း